ကဲရပါပြီသမီးတို့ကျွန်တော်မဟုတ်ဘူး အဲကြီးရောလား ဘာဆင်းနေလဲကောင်လေဟမ်ဘာဆင်းနေ ဟောတည်းအေး နည်းနည်းကြီးပြလားဖွတ်ထားရလားဖွတ်ထားရလားဒီတော့ကိုကျွန်တော်အဲ့အကုန်ပဲဘာမှမရှိတော့ဘူး ဒီဆိုင်လား ချွတ်လို့ရလား ဘလို့ရတရေးဆရာနဲ့ပါမလား ဟုတ်ကျွန်တော်တောက်တတ်ပါကို ဟဲ့အမေသူရဲ့နဲ့လက်ဖြစ်နေအခုလို့လေလူ တော့ တော့ တော်တော်နှစ်ယောက်ခိုင်းတာကို အနေကိုင်းလားတသားကိုင်းနော် ဟုတ် လက်စားလိုက်မယ်တော့ခေါ်လေ ကောင်းကင်ထောင်ပေါက်တာဒီကောင်နေမနေ့ကချင်းလေးကုန်လိုက်ရင်ဘာရှုံးကြောက်လဲအလုံးမတွေဘာကောင်နေမှမသိဘယ်နှစ်ယောက်ပါမလို့ခုစစ်ကြောင်းပါ ဘယ်လိုရှိတော့ကို ဟမ် ကျောင်းလည်းမင်းတို့စစ်တယ်ဟောရဟမ်ပြန်လက်ဆက် ဘယ်နှစ်ယောက်ပါလဲ နှစ်ယောက်ပဲ အဲ့တော့ပြောတော့ဘူး ဘယ်နှစ်ယောက်ပါလဲ ခွေးရဘယ်တော့ပါလဲခွေးရဘယ်တော့ပါလဲ 900ကျောင်းရဘယ်လောက်ပါလဲ စီးလက်ဖွာ အင်းအားဘယ်လောက်ပါလဲလို့ 300 300အခုထုတ်ခဲ့လား300ထုတ်ခဲ့လား အော် ဖြစ်လာပြီအလုံးမ ငါလုံးမလင်ကြပြီ တော့ဖြစ်မှာ ဟဲ့မင်းပြောဘယ်လောက်ပါလဲ ကျွန်တော်လား အင်းအားဘယ်လောက်ပါလဲအားလုံးမြို့စုံစုံ မဟုတ်တာအခုကျွန်တော်ဘာမှမသိဘူးကို ဘာမှမသိဘူးလို့ပြောမင်းက မင်းမေး ဘာလို့မသိရမလဲမင်းက ကိုကြောက်ပါရဲ့ကိုကြောက်ပါရဲ့ကြောက်ပါရဲ့ ဘယ်လောက်ပါလဲဟာ အေးရလားမဟုတ်ကိုကျွန်တော်ဘာမှမသိလို့ပါကိုကြောက်ပါရဲ့ကိုကျွန်တော်ဘာမှမသိလို့ကိုကျွန်တော်တောင်းပါပါတယ်ကို ကြီးတာတော့မရှိဘူးဗျာ ကြောက်ပါရဲ့ကို မစ္စပါအခုမှတိုင်နေတာလားမင်းကဟမ် ကြောက်ပါရဲ့ကို ဟဲ့မဖြစ်လိုက်နေပါဖြစ်မှာမလဲဟမ် အော်လောက် ဘယ်လောက်ပါလဲအရာဘယ်လောက်ပါလဲ ကျွန်တော်ဘာမှမသိဘူးကျွန်တော်တော့ဟိုဒီလိုပဲဆန်နေကြတာကိုကျွန်တော်ဘာမှမသိလို့ ဒါပဲ ဒီမှာထားကြတာကိုကျွန်တော်တကယ်တော့ပါကို သူတို့ဟောတော့ ဖွာစား မင်းတို့ဘာပြောလားဟမ် ဆေးကြောင်နေတာကမင်းတို့ခေါ်တယ် ညာစီချက်ဆက်ညောင်းတော့လား 80 ဟော ချမ်းညာတော့လား ဟော ဘယ်လိုတော့လဲ တောင်းတီး ငါလုံးမလင်နေမြမင်းတို့ဖေသွားဖို့စီစီလဲခုစီတောင်းထွက်ခဲ့တာဟမ် ဘယ်မှာတော့ဟောစီစီကြီး ဖေဘာမတော်ရင်ဘာထွက်တယ်ဟမ် ဟိုလာကောရှိလို့လာဟုတ်ကကိုယ် ဝန်တော်လိုက်ဖြစ်ပါလေ ဝန်တို့သားတွေပါဝန်တို့သား ဒါငါတို့မြို့ကွာဒီလား မလေးတိုင်ရင်အကောင်တွေပါ ဆောက်ညလာပြီးတော့ မပချီငိုဘာခွေမှု အေး